အားလုံးပဲမင်္ဂလာပါ Big Boss ကနေပြီးတော့ပြန်လည်ပြီးတော့အားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော် reaction လုပ်ပေးသွားခြင်းတဲ့ဗီဒီယိုလေးကဘာဖြစ်မလဲဆိုတော့ဒီ cover song တွေဆိုထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ် Okay ကျွန်တော်လည်းသူအဲ့ဒီ cover song တွေကိုလိုက်ကြည့်လိုက်ရအောင်နော်ဖယားလာပြန်ပြီလားတွင်းညင်လို့ဗျာဘာတွင်းညင်တာကိုလေဘာလဲတွင်းညင်လို့ဗျာဘာလဲအကိုလေโอเคဖယားဘာမှမပြောနဲ့တော့ပိုခါတော့လည်းအင်္ဂလိပ်ရှင်းဆိုမယ်ပြောပြီးတော့ရှစ်တန်းတော့လက်တားကြီးကောက်ယူပါတယ်ငါကျွန်တော်ပြောမယ် All your engineer တွေထဲမှာကျွန်တော်စိတ်အရှိဆုံးဟာသွားပေါ့လားရုပ်ကြည့်ခေါရုပ်တီးတော့ထိုင်စိတ်ကြည်စိတ်ကြည်အခုဖြူဖြူလူမလာတာခဏလာတော့ရှိပါတယ်ရုပ်ကြည့်ကွာလောက်ပါဗျာကျွန်တော်အကိုနဲ့မှအားရတာဗျာခဏရိုးရိုးမလုံးနဲ့နော်ဘယ်အခုအပန်းဆုံးပါလဲကာပါဆောင်းဗျာကာပါဆောင်းဘူးဖြစ်ပါလားကိုယ်တိုင်းတီးပြီးတော့ကိုယ်တိုင်းဆိုတော့မယ်ဘာလဲကိုယ်တိုင်းတီးပြီးတော့ကိုယ်တိုင်းဆိုဟဲနဲ့ okayကတော့ဒါလည်းမထော်ဘူးဗျဘယ်ထွက်မလဲခင်ဗျငကြက်ကြိုးကြီးကခံနေတာဟုတ်ဩတကယ်ကောင်းပါကဘူလီခိုင်းဘာလို့မလဲကြတာတကြီးရဲ့ဖြစ်နေပါလားခင်ဗျာကာပိုကြီးတက်ပြီလက်ကွက်နေအဲ့လိုတီးနေမှာပေါ့ပျော်လဲပျော်တော့ကာပိုကြီးကာပိုကြီးဒီဘက်မှာခံဒီဘက်နဲ့တီးရတကြီးရဲ့ထွက်ပါဘောခင်ဗျာတကြီးပြန်ပြီးထွက်ပါအောင်ဗျာဩရပြီဗျာဒါနဲ့ဟိုဟာစီရှက်ကဘယ်နားမှာစီရှက်ကာပိုဖြုတ်လိုက်ကာပိုဖြုတ်လိုက်โอเคအေးအသေးကန်လိုက်เอเอติกายโอเคเอเอติกายเดี๋ยว6กว่าเนี่ย4 5 6 B เสร็จแล้วพี่เสร็จมาไม่ใช่ป่ะ E เสร็จแล้ว E เสร็จแล้วไม่ใช่เค้าบาไปบอกนะจนเปียกๆเลย B เนี่ย C จ้าแล้วมา flat ดิ shape ดิไม่ใช่อู E เนี่ย F จ้าแล้วมาแล้ว flat ดิ shape ดิไม่ใช่อู่จนโอเคขึ้นไหนเนาะตะคอกละเป็นหน้าเนาะชี้อ่ะโทมัส E เสร็จแล้วไม่ใช่เค้าบาไปบอกนะจนเปียกๆเลยB เนี่ย C จ้าแล้วมาโอเคกีตาร์วัฒนาปาได้ปริตัตฎิเลยป่ะเนาะ B เนี่ย C จ้าแล้วมา flat ฎิ shape ไม่ใช่อู้เด้ flat ฎิ shape ไม่ใช่อู้ E เนี่ย F จ้า E เนี่ย F จ้ามาแล้ว flat ฎิ shape ไม่ใช่อู้เด้จ้าแล้วมาแล้ว flat ฎิ shape ไม่ใช่อู้จนเราซมไปทะชิ้นแล้วมา B shape C flat C flat โอเค C sus 7 C sus 7 G 9ไอ้กูป๊านี่เด้เปีย G 9โอเคดิจิตอลพีโอนี่ลงมาอ่ะ B O band core นี่โคราเลยไม่ดีอูล่ะเจ็บนะเว้ยเค้าเนี่ยก็เราบอกดิวอินจิเนียร์เปลี่ยนไว้แชร์ต่อเลยล่ะไม่ใช่อูเราซื้อมาตีโลไม่เอาโอเคแล้วไอ้ก่อนตีจริงอาจารย์อยู่ตัวอ่ะโซเลยเราย้ายได้กาบาลีไปโซไล่ต่อมั้ยโอเคป่ะโอเคเราจะจิเอาเนาะยองซงบ่อลงยองซงบ่อลงลงอาพยาลงอาพยาใจเตะยองยวยบาใจเตะยองยวยบาลงมาดาลงมาดาบ่เป็ดบ่เป็ดบ่เป็ดยองซงบ่อลงยองซงบ่อลงลงอาพยาลงอาพยาลงอาพยาใจเตะยองยวยบาใจเตะยองยวยบาลงมาดาลงมาดาခဏကျွန်တော်ဆဲနေရလားပြိတရရဲ့ဟောင်းနားလေဆိုရင် comment မှာချက်ရေးတော့ပြီလीเนาะ okay နောက်တစ်ဗီဒီယိုတစ်ခုလေးထပ်ကြည့်ရအောင်เนาะသူများတွေစီးပွားရေးလောက်တာတော့မသိဘူးပေါ့เนาะကိုစီးပွားရေးလောက်တာတော့မစိုးပါဘူးကြံပါတယ်တော်တော်ကြံတယ်အဘာကြီးကြံလဲဆိုတဲ့ခါကျတော့သူအမိုက်တီကြံတာပေါ့
နောက်ဟိုဟာတော့တောကတွေပဲကျန်တယ်အဲတခါလေးဆိုတော့နောင်ဓာတွေပါကျန်တာပေါ့နော်ငါစီးပွားထိုင်နေအကောင်းသားပေါ့ထားလိုက်မှအဲဆိုပြုတ်ပြုတ်အကျန်တကအကျန်ဆုံးကတော့ဟိုဟာပေါ့အကျွေးစိတ်ရင်ပေါ့ကိုကရမှာမဟုတ်ပေါ့နော်ကိုကကိုစီးပွားရူစားလို့လိုက်ဟုတ်လားမလားအာအောင်မယ်ထင်ရေကုန်ချအဲပြီးတော့ပါကျန်လဲနောင်ဓာတွေရမယ်ပါကြမ်းအကျွေးတွေကျန်မယ်ပြန်မစီးတော့ကျန်ပါတယ်အုပ်လိုက်ကြီးပဲအဆုမီဆောင်မျိုးဖြစ်တယ်အကျွေးတွေအကျွေးရတာလဲဆောင်အဟုတ်ပါဘာမှသံလားအင်း Okay ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲပေါ့နော်နောက်ထပ်ဗီဒီယိုမှာကျွန်တော်ပြန်လည်ဆုံသွေးကြရအောင်ကျွန်တော်တို့ Big Boss Channel ကနေ reaction video တွေကိုလည်းအမြဲတမ်းတင်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ပေးဖို့မမေ့ပါနဲ့နော်မိဘပြည်သူညီကိုမောင်နှမတို့ okay bye bye